မြန်မာနိုင်ငံမှာ COVID-19 အတည်ပြုလွနာစတင်တွေ့ရှိတာဒီနေ့ဆို3လပြည့်ပြီဖြစ်ပါတယ်လက်ရှိအခြေအနေအရမိဘကနေကယ်ဆယ်ရေးလေယာဉ်တွေနဲ့ပြန်လာသူတွေမှာသာရောဂါပိုးတွေ့ရှိတာအများစုဖြစ်နေပြီးတော့ပြည်တွင်းကူးစက်မှုကတော့အနည်းချင်းသာရှိနေတာပါဒီလိုအခြေအနေမှာလူထုတွေကြားမှာလည်းရောဂါကူးစက်မှုမရှိအောင်ကျန်းမာရေးဌာနရဲ့လမ်းညွှန်ချက်တွေကိုလိုက်နာမှုအားနည်းနေတာတွေ့ရပါတယ်လူများစုထိတွေ့ရနေရာတွေကတခုဖြစ်တဲ့စားတောက်ဆိုင်တွေမှာကျမရဲ့ဆိုင်ရာစီကံလနဲ့မှုကအားနည်းနေတယ်လို့ပြောဆိုဝေဖန်မှုတွေရှိနေတာပါဒီအခြေအနေတွေကိုသတင်းရယူနေတဲ့ DPP သတင်းတောက်ခင်ငင်းချမ်းကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ငင်းချမ်းရဲ့ဒီအခုလက်ရှိပေါ့နော်ရန်ကုန်မြို့မှာစားတောက်ဆိုင်တွေကိုနော်ဒီ COVID-19 ရောဂါနဲ့ပတ်သက်လို့သတ်မှတ်ထားတဲ့လိုက်နာမှုတွေအားနည်းနေတဲ့အခြေအနေပေါ့အဲ့ဒီအခြေအနေတွေပြောပြပါပါဦးဟုတ်ကဲ့ပါရှင်ညီမအခုလက်ရှိတွေ့မြင်နေရတဲ့ဆိုင်တွေမှာဆိုလို့ရှိရင်စားတောက်ဆိုင်တွေမှာပေါ့နော်တချို့မှာအဆိုင်ရှိမှာဆိုလို့ရှိရင်ပေးစင်တွေထားထားတဲ့လက်ဆေးပို့တချို့ဆိုလို့ရှိရင်လက်ဆေးတဲ့လက်ဆေးလက်တန်ဆေးတွေထားရှိရရှိရပြီးမတ်တက်ပြီးမှဝင်မှာဆိုပြီးတော့ဆိုင်ပုတ်တွေထားရှိရဒါပေမဲ့လည်းတချို့လူတွေကကြတော့မတ်မတက်ပဲဆိုင်တွေကိုဝင်တာဝင်ပြီးတော့စားတောက်တာတွေရှိရပြီးလို့ရှိရင်မတ်လက်မဆေးပဲပေါ့နော်လက်ဆေးပေးစင်မှာလက်မဆေးပဲဒီတိုင်းဝင်လာတဲ့လူတွေရှိပါတယ်ရှင့်အဲ့လိုစိတ်ကမလိုက်နိုင်လူတွေလည်းရှိပါတယ်တချို့ဆိုလို့ရှိရင်မတ်လည်းတက်ထားတယ်လက်လည်းဆေးပြီးတော့မှစားတောက်ဆိုင်ဝင်တာပဲရှိပါတယ်တချို့ကဆိုလို့ရှိရင်ပေါ့နော်တို့သတိမှတ်မှုပဲပေါ့ဗောလွတ်လွတ်လပ်လပ်စားတော့တာတွေလည်းရှိပါရဲ့ရှင်ပြီးတော့မှဟိုကတော့เนาะတချို့ကလည်းဒီလိုပေါ့เนาะဆိုင်ရှင်နေအနေနဲ့လည်းပေါ့เนาะတို့မတ်စမတ်တက်ဖယ်ဝင်လာတာတော့လက်မစစ်ဖယ်ဝင်လာတာဟိုပေါ့เนาะရေရဲတင်းတင်းဟိုမတ်စမတ်တက်ဖယ်နဲ့ဝင်လို့မရဘူးဆိုပြီးပြောတဲ့ဆိုင်ရှင်တွေတော့မရှိသေးပါဘူးရှင်အခုလက်ရှိမှာဆိုလို့ရှင်ဘာတွေစားတော့ဆိုင်တွေလည်းပြန်လည်ဖွင့်ပြီးတော့မှတို့အနေနဲ့ပေါ့เนาะဟိုအစုပေါင်းနဲ့လာပြီးတော့အပေါင်းသင်းနဲ့လာပြီးတော့ဟိုတို့အကုန်လုံးပေါ့เนาะအတူတူထိုင်ပြီးတော့စားတော့နေတာတွေရှိပါရဲ့ရှင်ဟုတ်ပြီအဲ့တော့ဒီလိုဒီစားတောက်ဆိုင်တွေပေါ့နော်ဒီကိုစစ်ဆေးနေတဲ့အခြေအနေတွေကလည်းကြားတယ်နောက်တစ်ခါအေးအေးတဲ့အခြေအနေတွေကိုလည်းငကောလည်းကြားရတာရှိတော့အခုအဲ့ဒီအခြေအနေတွေကိုပြန်ပြောပြပါဦးဟုတ်ကဲ့ဟုတ်အော်အေးယူတဲ့အခြေအနေကတော့လောလောဆယ်တော့တို့အနေနဲ့အေးယူတာတော့မရှိဘူးနော်ဆိုင်တွေကိုဟိုတက်ဆိုင်ရအဖွဲ့အစည်းပေါ့နော်ကိုဗစ်ကော်မတီတို့စီပင်တို့ကျန်းမာရေးဌာနတို့ကတော့စစ်ဆေးတာရှိရပေါ့နော်ဆိုင်တွေကိုတို့ကိုပြန်ဖွင့်ဖို့ဆိုလို့ရှိရင်တို့ဟို COVID-19 ရဲ့စီကတမချက်တွေနဲ့အညီဖွင့်ဖို့ရရှိရပေါ့နော်အရင်တော့ဆိုလို့ရှိရင်ဆိုင်တွေမှာဆိုရင်လက်တန်စီထားရမယ်လက်စီပြေစီထားရမယ်ပြီးလို့ရှိရင်ဆိုင်တွေပြန်ဖွင့်လို့ရှိရင်ဒီလိုတခုံချင်းစီမှာပေါ့နော်ဟိုအမှန်အကာနဲ့ဖြစ်ဖြစ်ဟိုပလတ်စတစ်အကာနဲ့ဖြစ်ဖြစ်ပေါ့နော်အဲ့လိုထားရရှိရအခုလက်ရှိမှာဆိုလို့ရှိရင်အဲ့လိုကိုလုတ်တာတိတ်ပြီးတော့ effective မဖြစ်ကြဘူးပေါ့နော်လူတွေကလည်းကာထားပေမဲ့လည်းအတူတူပေါင်းထိုင်နေရရှိရပေါ့ဒါပေမဲ့သူတို့ဟိုလွှတ်တော်ကိုယ်စားလှယ်တွေပြောတာတော့သူတို့အနေနဲ့ဒီပိုင်းနှစ်ပိုင်းခွဲပြီးလုတ်တယ်ပေါ့တချို့ဆိုင်တွေဆိုလို့ရှိရင်ပေါ့ဒီတိုင်းပဲကာထားရရှိရတချို့ဆိုင်တွေဆိုလို့ရှိရင်ဟို partition ပေါ့နော်အခန်းတစ်ခုံကိုတစ်ခန်းစီပေါ့နော်အကန့်စီခွဲပေးဖို့သူတို့အခုလက်ရှိလုံဆောင်နေတို့တော့ညွှန်ကြားထားရတယ်ဒါပေမဲ့လည်းတချို့ဆိုင်တွေကြတော့လည်း budget မတက်နိုင်တာရှိရပေါ့နော်ပြီးလို့ရှိရင်ဆိုင်တွေကျင်းတာလည်းအနေထားပေါ့ဆိုတော့ဆိုင်တွေရဲ့ကျင်းတဲ့အနေထားရဆိုလို့ရှိရင်တို့မထားလို့မရတာရှိရပေါ့နော်ဒီကာဝတ်အတွက်ကိုအခက်အခဲရှိတာကြောင့်မို့တို့အနေနဲ့ဒီမှန်အကာတို့ဒါ plastic အကာတို့နဲ့ပဲဒီတိုင်းဆက်သွားနေရတာပဲရှိရပေါ့နော်ပြီးတော့စပွဲတို့တွေအနေနဲ့ပေါ့နော်စားသောက်ဆိုင်ဝေတာတွေအနေနဲ့လည်းတို့အနေနဲ့ mask တွေ careful face shield တွေထားဖို့ပြီးလို့ရှိရင် light aid တွေ support အနေနဲ့တော့တို့အနေနဲ့ညွှန်ကြားထားရရှိရဒါပေမဲ့လည်းတို့အနေနဲ့တနေ့ကုန်အလုံးလုံးရတာဆိုတော့အတွက်ဟို light aid တို့ဘာလို့တို့အနေနဲ့ဟိုတနေ့ကုန်တော့မဝင်နိုင်တာရှိရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းတို့အနေနဲ့အလေးချင်းဖြစ်အောင်တော့တက်ဖို့ကိုလည်းပြောထားတယ်တို့အနေနဲ့အရေးယူဖို့တော်တော်ဆောင်ရွက်ဖို့မရှိပေမဲ့ပေါ့နော်ဒီတိုင်းအချိန်ချင်းအသည့်တတိပေးတာပေါ့နော်အဲ့လိုတော့လုံဆောင်နေပါတယ်ရှင့်ဟိုနောက်တစ်ခုကပေါ့နော်ဒီစားသောက်ဆိုင်တွေကိုရှောင်းတစ်ခေစစ်ဆေးဖို့ဆိုတဲ့အခြေအနေရောဘယ်လိုများကြားထားတယ်ဟုတ်ရှောင်းတက်ခင်စစ်ဆေးဖို့အတွက်ကိုလည်းတို့အနေနဲ့ပေါ့နော်သက်ဆိုင်ရာဌာနတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ညှိနှိုင်းနေတယ်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ကလည်းစီပင်သားရာတို့ကိုဗစ်ကော်မတီတို့ပေါ့နော်ဒီလိုရှောင်းတက်ခင်စစ်ဆေးဖို့လိုက်ပြီးတော့ပေါ့နော်တို့အနေနဲ့တိုက်တွန်းထားတာရှိရပေါ့နော်ပြီးလို့ရှိရင်တို့ဆိုင်နေနဲ့ဆိုင်နေအနေနဲ့တော့ထောက်လျှောက်စစ်ဆေးနေရတို့အနေနဲ့မြင်နေတွေ့နေရတဲ့ဆိုင်နေတို့ရှိတယ်ပေါ့နော်ရှိတော့တို့အနေနဲ့ဒီဆိုင်နေပေါ့နော်အကျဉ်းကြီးသတိပေးရပေါ့နော်တို့အနေနဲ့ဟိုလိုအပ်ချက်တွေပေါ့နော်ဘယ်ဆိုင်နေကြည့်ပြောတော့ဘယ်ဆိုင်ကတော့ဘာလိုအပ်ချက်ရှိနေရပေါ့နော်ဒါလေးတော့ပြုပြင်ပေးပါဆိုပြီးတော့မှအဲ့လိုတွေ့ပြောတာရရှိရပါတော့။ဆိုင်တဲ့ရှောင်းတခင်စစ်ဆေးဖို့ကလည်းတို့အနေနဲ့ဆက်လက်ပြီးတော့စစ်ဆေးသွားမယ်။အခုလုံဆောင်ချက်တွေကတော့တို့အနေနဲ့အားရမှုတိတ်မရှိဘူးပေါ့နော်။ဆိုင်နေအနေနဲ့ဟိုဒီတိုင်းလှုပ်ထားတာတွေရှိရပါတော့။အဲ့ဒါတွေလည်းလုံဆောင်မှုရှိပါတယ်လို့ပြောပါရရှင်။တကယ်လို့ဟိုတို့အနေနဲ့ပေါ့အကျဉ်းကြီးသတိပေးမယ်ပေါ့နော်။အကျဉ်းကြီးသတိပေးလို့မှအဆင်မပြေဘူး။ဒီတိုင်းမလိုက်နိုင်ဘူးဆိုလို့ရှင်တော့တို့အနေနဲ့ COVID Committee ရဲ့စီကဲသတ်မှတ်ချက်တွေအတိုင်းပေါ့နော်။ပြီးလို့ရှိရင်တို့အရေးယူဆွဆွဲသားအရေးယူဆောင်ရွက်ထားဖို့ရှိရပါတော့။ပြီးလို့ရှိရင်အရေးယူဖို့အတွက်ကြတော့လည်းပထမအကျဉ်းမလိုက်နိုင်လို့ရှိလို့ရှင်ပေါ့နော်။ဟိုသတိပေးမယ်ဒုတိယအကျဉ်းဆိုလို့ရှိရင်ထံကိုရိုက်မယ်ပေါ့နော်တတိယအကျဉ်းမလိုက်နိုင်ဘူးဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲတတိယအကျဉ်းမလိုက်နိုင်ဘူးဆိုလို့ရှိရင်ဟိုတို့အကန့်အသတ်မရှိပေါ့နော်အကန့်အသတ်တစ်ခုနဲ့ဟိုဆိုင်ကိုပိတ်သိမ်းသွားမယ်လို့တော့ကြေညာထားပါတယ်ရှင်ဟုတ်ပါပြီခင်ဗျာရှင်ဒါကတော့ရန်ကုန်မြို့ကစားတော့ဆိုင်တွေလေဖေးဆိုင်တွေတော်တော်များများမှာ
จำไว้เนี่ยประเดี๋ยวสี่กันนี่กูไล่นามูอ่านเนี่ยนี่เด็กเชนนี่กูที่พี่ดึงดอกเขียนยิ่งช่างกูเสร็จด้วยมีมันทาราพี่ป่าเลยจำสี่นี่เด็กดึงนี่กูเสร็จเลยจริงเสร็จไปบ้างไหมครับเนี่ย